Okay, ကျွန်တော်တို့ခု video file တကယ်စားမှာဘာကိုလေ့လာမလဲဆိုတော့ Drupal ရဲ့ content type အကြောင်းကိုလေ့လာမယ်ပေါ့เนาะဒါ content ဆိုတာ website မှာပါဝင်ဖွဲ့စည်းပေါ်ပြမဲ့စောင်းပါတွေတို့တပုံဘီဒီယိုတွေတို့ပေါ့เนาะအဲ့လို content ကိုကျွန်တော်တို့ကအဲ content typeb type ဆိုတာတော့အမျိုးအစားပေါ့เนาะအမျိုးအစားပုံသဏ္ဍာန်သစ်တစ်ခုထည့်မှာအဲ့တော့ Drupal မှာစစချင်းဘယ်လို content တွေပါတော့သူအလွယ်တကူဘာတွေ content တွေထည့်ပေးတာတော့ဆိုတော့စောင်းပါတွေတင်ဖို့ article တွေတို့ပေါ့เนาะအဲ့တော့ကျွန်တော်တို့ကသိကျင်နေဆိုရင် content ရဲ့အောက်မှာ add content ဆိုတာတစ်ချက်နဲ့ကြည့်လိုက်နော် add content ဆိုတစ်ချက်နဲ့ကြည့်လိုက်နှိပ်လိုက်ရင်ဒီမှာ add content မှာ content ဘာတွေတင်လို့ရအောင် article တွေတင်လို့ရတယ် visit page တွေတင်လို့ရတယ် blog entry တွေတင်လို့ရတယ် bold page နောက်ပြီးတော့ဒီမှာ image ပူဆိုပြီးတော့ဗောနော်အဲ့ဒါတွေတင်လို့ရတယ် okay နော်ကဲအစင်တို့ကသူတို့ကျွန်တော်တို့တည်တဲ့တို့လုတ်ကြည့်ခြင်းနဲ့ content ကိုအတလေးတိုးခြင်းနဲ့ပေါ့နော်တလေးတိုးခြင်းနဲ့ဆိုရင်အဲဘယ်လိုလုပ်ရမလဲဆိုတာတွေကိုလေ့လာပေးမယ်အဲ့တော့ဒါ content ရဲ့အောက်ကနေပြီးတော့ content နေဘာတွေရှိလဲဆိုတာကိုကြည့်လိုက်တာနော်အဲ့တော့ဒီမှာ structure ကိုသွားလိုက်မယ်ပေါ့နော် structure ကိုတစ်ချက်နေလိုက်မယ် structure နေပြီးတော့အဲ့မှာ content type ဆိုပြီးရှိတယ်မှာ content type content types အမျိုးအစားတွေပေါ့နော်content types ကဘာတွေလဲဆိုတော့ manage content types တဲ့ content type တွေကိုစီမံခန့်ခွဲတာဗာတွေတော့ including default status front page promotion နောက် comment setting etc စသဖြင့်ပေါ့လေ okay content type ကိုဝင်လိုက်မယ်တစ်ချက်နေလိုက်မယ်အော်အဲ့ဒီမှာဒီမှာ content type တွေ article တွေ visit page တွေ blog entry တွေ bold page တွေ post တွေနော်ဒါဘယ်မှာတော့တွေးခဲ့တဲ့ဟာတွေတော့ add content တော့ငါတွေးခဲ့တဲ့ဟာတွေဟဲ့နော်အဲ့တော့မနော်တော့အစ်တစ်ခုလုတ်ချင်တယ်ဆိုရင်တို့ဒီအဟောင်းလေးကိုဖြတ်လိုက်အောင်မယ်နော်ဒီ image တဲ့ content လေးကိုအဟောင်းလေးဖြတ်လိုက်အောင် delete နေလိုက်မယ်နော် this action cannot be undone တဲ့မင်းဖြတ်ပြီးရင်တော့ပြန်ပြီး undo လုပ်လို့မရဘူးတော့ပြောတယ်ပေါ့နော်ဒါပေမဲ့ကွာဖြတ်မှသိကြတာဖြစ်တဲ့အတွက် delete ကိုနေလိုက်မယ်သူပေါ်ပြထားတဲ့ဟာလေးက restore ပြန်ခေါက်လို့မရဘူးလို့ပြောတာပေါ့နော် okay အဲ့တော့ကွာconan type ကိုအစ်တစ်ခုလုတ်ချင်တယ်အဲ့တော့ add conan type ကိုတစ်ချက်နေလိုက်မယ်နော်အော်ဒီမှာ name ကိုဘာပေးမလို့ဆိုတော့ image လို့ပေးလိုက်မယ်နော် img image လို့ပေးလိုက်မယ် image လို့ပေးပြီးတော့အောက်မှာကကျွန်တော်တို့ design ထားခဲ့လိုက်ရတယ်နော်ပြီးရင်တို့ကအဲကို image ကို conan type ကို image လို့ပေးပြီးတဲ့နောက်မှာသူ့ကိုကျွန်တော်တို့က free ဆိုတဲ့အကွက်လေးထည့်ထည့်ရမှာပေါ့နော်အဲ့တော့ set and add free ဆိုတော့နေလိုက်မယ်နော် set and add free အဲ့တို့တစ်ချက်နေလိုက်မယ်အဲ့ဒါပြီးရင်တနောက်တစ်ဆင့်ကိုဆက်သွားတယ်ပေါ့နောက်တစ်ဆင့်မှာじゃဘာလဲတုန်းဆိုတော့ကျွန်တော်တို့ကအဲဒီကိုရွေးချယ်ထားတဲ့ image ဆိုတဲ့ content type မှာအဲဘယ်လို fee မျိုးတွေထည့်မလဲပေါ့နော်အဲဘယ်လို fee မျိုးတွေထည့်မလဲဆိုတာလေးကိုလုပ်ပါအဲ့တော့ဒီမှာ add new fee add new fee မှာကျွန်တော်တို့က gallery လို့ရေးလိုက်မယ်နော် gallery gallery လို့ရေးလိုက်မယ်ပြီး select fee type မှာじゃတော့ image ပုံထည့်မှာဖြစ်တဲ့အတွက် image လို့ပေးလိုက်မယ်အော်ဒီမှာလဲ image လို့ယူပြီးသားဖြစ်ပြီ။ဟုတ်ပြီနော်။ကဲဒါလေးကိုကျွန်တော်တို့ကအဲ size ကိုနှိပ်လိုက်မယ်။ Okay နော်။လောမယ့်အဆင့်နေရာ content type မှာ image လို့အစ်တောင်းပြီးတယ်။အဲနောက်တစ်ပြက်နာမှာကျွန်တော်တို့က fee ပေါ့နော်။ fee အကွက်တစ်ခုထည့်မယ်။အဲဒါကိုကျွန်တော်တို့က image လို့ရွေးထားလိုက်မယ်။ fee type မှာ widget မှာ။ Okay size နှိပ်မယ်နော်။ size နှိပ်လိုက်မယ်။အဆင့်သွား။အဲနောက်ထပ် seminar တစ်ခုကိုရောက်လာလိမ့်မယ်ပေါ့နော်။အဲ့ဆာမနာတခုရောက်လာလိမ့်မယ်။အားဒီမှာဒီရပုံတွေကိုပေါ့နော်ဘယ်လိုနေရာကိုထားမလဲပေါ့အဲ့ဒါအလောက် destination destination ဆိုတာဥတီရပေါ့နော်ထားမယ့်နေရာထားမယ့်နေရာကိုတော့ published file ဆိုပြီးသတ်မှတ်ထားပါတယ်။ဒီကနေမှအဲ့မှာအဲ default image ကိုတင်ခြင်းနေစဉ် browse ကနေပုံရိပ်လို့ရတယ်ပေါ့နော် if no image is allowed ဘာပုံမှအလောက်မလုပ်ထားဘူးဆိုရင်and this image will be shown on display ဒီပုံလေးဖော်ပြပေးပါမယ်တဲ့ထားလိုက်တော့ကျွန်တော်တို့ကအဲဒါလေး blend ထားလိုက်မယ်เนาะနောက်တော့မဟုတ်လည်းပုံလေးတင်ပါပဲဆိုတော့ size piece setting ကိုဒီချက်နေလိုက်မယ်เนาะကြတာဆိုရင်နောက်တစ်မျက်နှာကိုလူသွားလိမ့်မယ်ပေါ့เนาะ okay အဲ့နောက်တစ်ဆင့်ကြတော့ဒီလိုမျိုး error တက်လာတယ်ပေါ့เนาะလိုမျိုး error တက်တယ်ဆိုတော့ဘာလို့လဲဆိုတော့အဲဘာပေါ့ဒီထည့်သွင်းရမယ့် module တွေကိုအမှန်တကယ်မထည့်သွင်းခဲ့လို့တော့လောက်အောင်ဒီ
မော်ဂျူးတွေကိုအနေပဲမပြီးခဲ့သလိုကောင်ဖြစ်တာပေါ့နော်အဲ့တော့တော့ back ကိုပြန်ဆုပ်လိုက်မယ် back ကိုပြန်ဆုပ်လိုက်မယ်ပြီးရင်အဲဒီဟွာပေါ့ stretcher တဲ့ဟာဒါဆက်ပြီးတင်းလို့မရတော့ဘူးနော်အဲကိုကမော်ဂျူးတွေကိုသွားဆက်ရတော့မှာ stretcher တဲ့ဟာ corner တိုက်ကိုပဲပြန်သွားလိုက်မယ်ပေါ့နော်အော်ဒီမှာအဲကျွန်တော်တို့ကမော်ဂျူးကိုတစ်ချက်သွားဆက်ကြည့်လိုက်အောင်နော်မော်ဂျူးမှာဒီ phi ပေါ့ alpha and the phi true bay ရဲ့ phi အကွက်တွေကို phi အကွက်တွေကို gain တွေတဲ့ c2 ပေါ့ k of c2 ဆိုတာ plugin လေးကိုတို့ထက်ထည့်ရမှာအဲ့ဒါလေးကိုပြပေးမယ်เนาะ hello ကဲဒါကျွန်တော်တို့ဟာမော်ဂျူးတွေကနေပြီးတော့ဒီ k of 2နဲ့ပတ်သက်တဲ့ဟာတွေအားလုံးကိုတို့လိုက်ပြီးတော့အမှန်ကြီးချက်လိုက်ရအောင်เนาะအပြင် sys configuration ပေါ့ကဲဆိုရင် this configuration option has been sys ဒါဝင် configuration ဒီ key on ပတ်သက်တာတွေအကုန်ပြီးသွားရယ်เนาะအဲအပြင်ကျွန်တော်တို့က stretcher တွေက quantum type ကိုသွားပြန်လုပ်ကြည့်အောင်เนาะ and quantum type add quantum dice ဆိုတော့ image ဆိုတာဒီမှာအဟောင်းရှိနေသေးတယ်เนาะအဲဒါလေးကိုတော့ဖြတ်လိုက်အောင် delete တော့ဘယ်နေရာမှာ error တက်တုံဆိုတော့ fin the fees ကို sys လုပ်တဲ့နေရာမှာ error တက်တာဘာလို့လဲဆိုတော့ဒီ fees ကို gain တွေ့တဲ့ support လုပ်ပေးတဲ့ module အလုံးမလုပ်လို့ပေါ့เนาะတကယ်တော့ဒီမှာအစ်စ်ထဲမှာ add quantum dice ပြီးရင် image လို့နာမည်ပေးမယ်ဟုတ်ပြီနော် image လို့နာမည်ပေးမယ်ကျွန်တော်ရတော့ထားလိုက်ပါပြီးရင် sys and add fee အဲ့ဒါကိုတစ်ချက်နေလိုက်မယ်အဲ့ဒီနောက်ထပ်တစ်ခွက်ရောက်လာပြီပေါ့နော်နောက်ထပ်တစ်ခွက်မှာကျွန်တော်တို့ကနာမည်ပေးမယ်ပေါ့နော်image ကိုရွေးမယ်။အော်ဒီမှာလည်း image ပဲเนาะ။အဲ့ဒါပြီးရင် size ကိုနှိပ်မယ်။ဒါကခုနပြောတဲ့ဒါ manage feed ပေါ့เนาะ။ feed ကိုစီမံခံခွဲတဲ့ရပါเนาะ။အဲ့ဒါပြီးရင် size feed setting ကိုနှိပ်မယ်။ကဲဒါကျွန်တော်တို့ကဒီ back နဲ့ပြန်ထွက်လိုက်ပါเนาะ back နဲ့ပြန်ထွက်ပြီးတော့ဒီ six content type ကိုပဲနှိပ်လိုက်တော့ပဲเนาะဒါ image ဆိုတဲ့ content လေးရလာပြီပေါ့เนาะအဲကဲဒါလေးကိုကျွန်တော်တို့နှိပ်လိုက်တော့မယ် six content type content type ကိုပဲတိန်းတော့မယ်အဲဒီမှာ image ဆိုပြီးဒီမှာရောက်လာပြီပေါ့เนาะအဲဒီကနေမှပြန်ပြီးတော့ပြင်ဆင်ခြင်းနေဆိုရင်လည်းဒီမှာ manage p manage display ကနေပြင်ဆင်လို့ရတယ် okay เนาะအဲဒါဆိုရင်ဒီမှာဘယ်လိုသွားမလဲဆိုတော့ okay add content ကနေ content တစ်ခုထည့်ကြအောင်ဩခုနတော့မရှိဘူးဒီမှာ image ဆိုတာလေးပေါ်လာပြီเนาะအဲ image ကိုတစ်ချက်နှိပ်လိုက်နှိပ်ပြီးတော့ဒီကနေမှကိုကပုံတွေကိုတင်လို့ရပါပြီပေါ့เนาะဩဒီမှာအဲဒီ add image ကနေ browse ကနေဒီမှာပုံတွေတင်လို့ရပါတယ်ဟုတ်ပြီเนาะmiss 1 browse open ဒီ upload လုပ်လိုက်ပါเนาะအားဒီမှာပုံတစ်ပုံရပါဟုတ်ပြီเนาะအဲဒီဗီဒီယိုဒီမှာပြီးမှဒါတွေအကုန်လုံးစုပြီးဖော်ရမှာဖြစ်တဲ့အတွက် save ပဲနေလိုက်မယ်เนาะအဲ့နောက်ဒီမှာပုံလေးတွေပေါ်လာ။ခဲဒီရဖြစ်တော့တို့က quantum types မှာမရှိတဲ့ quantum types တွေကိုကိုကထည့်လို့ရပါတယ်။ဟဲ့နော်။တို့က image ဆိုတဲ့ quantum type တွေကိုထည့်ခြင်းတဲ့အခါမှာဒီလိုမျိုးလေးတွေလုပ်ပေးလို့ရတယ်။ဟုတ်ပြီနော်။